တိုင်းနာလူမျိုးရေးအဖွဲ့မျိုးရင်းနဲ့တုတ်တေသနအသင်းစီရီရက်ကဦးဆောင်ကျင်းပတဲ့55ကျင်းမြောက်ညဉ့်ညဉ့်ဖိုရမ်ကိုနေပြည်တော်ကောင်စီနယ်မြေမှာရှိတဲ့တင်ကဟဟိုတယ်မှာဇန်နဝါရီလ10ရက်နေ့ကကျင်းပခဲ့ပါတယ်။အဲ့ဒီဖိုရမ်ကိုအရက်ဖက်အဖွဲ့အစည်းတွေနေပြည်တော်နေဝန်ကျင်ကပြည်သူတွေအပါအဝင်ဘကိုးတိုင်းဒေသကြီးကပြည်သူပေါင်း200ကျော်တက်ရောက်ခဲ့ကြပါတယ်။ အဲ့ဒီဖိုရမ်မှာလက်ရှိညဉ့်ညဉ့်ဖြစ်စဉ်နဲ့အနာဂတ်အလားအလာတွေနဲ့ပတ်သက်လို့အမန်ဂျီအက်စ်အဖွဲ့ရဲ့ဤပညာကျန်ပေးဖြစ်သူဆရာမဒေါက်ခင်မမမျိုးနိုင်ငံရေးလေလာသုံးသက်သူဆရာရန်ကျော်စာရေးဆရာဖြစ်သူဆရာနောင်ကျော်နဲ့စီဒီအက်စ်ရဲ့တုတ်တေသနတာဝန်ခံဒေါက်တာမိုးစတို့ကဦးဆောင်ဆွေးနွေးခဲ့ကြပြီးတက်ရောက်လာတဲ့လူငယ်အချို့ကညဉ့်ညဉ့်မြန်မာပြည်အရေးကိစ္စတွေပေါ
ဒီငယ်ချင်းစဉ်တွေပြည်သူတွေဒီလုံခြုံရေးပြည်သူနောက်ကြွကြတော့ဒီတော့အခြားတော့အဖွဲ့အစည်းတွေပေါ့အဲ့လိုအခြားမှာဒီအမျိုးသမီးပါဝင်မှုမြင့်တင်မှုအမျိုးသမီးတွေပြည်သူတွေအဲ့ဒီကိစ္စရဲ့တွေကိုစိတ်ပါဝင်စားတာကိုကျွန်တော်အနေနဲ့ဘယ်လိုလုပ်ဆောင်ရမလဲဒီလူ့အဖွဲ့အစည်းအနေနဲ့ဘယ်လိုလုပ်ဆောင်ရမလဲအမျိုးသားအနေနဲ့ဘယ်လိုမျိုးလုပ်ဆောင်ရမလဲပြည်သူတွေအမျိုးသမီးတွေရ
เราจะมารู้สิมาชินิจาเรโซเชียลนอนสติมวยกระเดะกะตะคาเรตั้มมะขันยาเรโซเชียลนอนสติชอบจาลีดิปั้นหยอกเสร็จเอ็งจีวุฒากะบามาบามาบ่ผิดไปแม้ญมามาปั้นหยอกเอ็งจีลีวุฒีรอถั่วตั้วจีจีบาเสร็จเอ็งจีลีเนี่ยปုံสันจมโยเนี่ยจีขันยะอเปียวขันยะบาเลยแม้ไอ้ไดแมดิเมนคลีตะหยอกเอาจมาสวยสบีโดนทาตะเตะดูสุเรคะจารออเมเรนแอนดาทีปုံสันจมโยเนี่ยเมเรนเปียวขันยะโซเชียลนอนสติ ไอ้หลูမျိုးရှိနေတဲ့ဆိုရှယ်နွန်စတေးမှာပါကျွန်မတို့ရေးပြပြောင်းလေးလောပါပါခွဲခြားဆက်ဆံမှုမျိုးသမီးများတွေကိုပါဝင်လာစေခြင်းမရှိတော့မပါကုဏရောဆရာဆွေးနွေးသလိုပဲရှင့်အေးမျိုးသမီးတွေကိုခွဲခြားဆက်ဆံပါတယ်လို့ဘသူကားမှဝေမခံဘူးဘယ်မျိုးသားကမှဒီခေတ်ဒီခါတွေမှာဒါပေမဲ့သူတို့ပြုလုပ်တဲ့ပြုလုပ်ချက်တွေကအစပုံစံတွေမှာကလည်းအဲ့ဒီအနေထားတွေပါတခါတည်းနေတယ်မှာ ထင်ဟန်နေတာနမူနာအဖြစ်ကျမတို့စုပေါင်းတက်ပုံရရင်ဘသူ့ကိုထူထောက်ခိုင်းတယ်လဲရှိဆုံးပါမင်္ဂလာလူငယ်ဒီနေ့သားဆိုတာဆိုရှယ်ထဲမှာဖြစ်နေတဲ့ဆိုရှယ်နော်စိဘာလို့ယောက်ျားလေးလူငယ်တွေကပုံမထောက်ရတာလဲဒီနေ့သားဆိုတော့ကျမတို့ဒါလေးတွေကမက်တယ်လေဗယ်မှာကိုပြပြပြောင်းလေးလောရပါလိမ့်မယ်မက်ခရိုလေဗယ်မှာဘူဝါရရေးရနေတဲ့ဥပဒေတွေကိုပြပြပြောင်းလေးလောရပါလိမ့်မယ် National Strategic Planning for the Advancement of Women ဆိုတဲ့အဲဒီမှာတို့ဒီ strategy ကြီးရှိနေပါပြီအဲ့ဒီထဲမှာ area များစွာဖော်ပြထားပေမဲ့area 3ခုလောက်ပါပဲထည့်ရောက်စွာလုံဆောင်နိုင်သေးတဲ့အခြေအနေရှိပါတယ်ဒါကိုဆိုလို့ရှိရင်မကြာခင်ပါလေနောက်3နှစ်လောက်ဆိုရင်အဲ့ဒီစီမံကိန်းကြီးကအကုန်ပြီးတက်တန်းကုန်ပြီးအဲ့ဒီကြာတက်တန်းပြန်လိုအောင်မယ်အဲဆိုတော့ ဒီတော့ရေဆိုစီကဘူးကျမတို့တွေ10နှစ်လောက်တတ်မှတ်ထားရင်အဲ့ဒီ10နှစ်လောက်ထဲမှာ9နှစ်လောက်ကြာတဲ့အထိအဲ့ဒီထဲက30ရာခိုင်နှုန်းလောက်ပဲအောင်မြင်သေးတယ်ဆိုတဲ့အနေထားကတော့ပြန်လည်ပြီးတော့သုံးသပ်ဖို့လို့အပ်တယ်ဆိုတဲ့အနေထားပါ macro level မှာအဲ့ဒီအနေထားထဲမှာကျမတို့တွေ gender နဲ့ပတ်သက်တဲ့ကြားမရေးရတန်းတူညီမျှရေး policy တွေနောက်တစ်ခါကျတော့အမျိုးသမီးများတွေနဲ့မတန်ဆွမ်းသူများတွေကို ခွဲခြားဆက်ဆံမှုပပျောက်ရေးတွေနဲ့ပတ်သက်တဲ့ဥပဒေများတွေပေါ်ထွက်လာဖို့လည်းလိုပါတယ်တတိယတစ်ချက်ဥစ္စာကကျတော့ကျမတို့ institution level ပါနိုင်ငံတော်အစ်မဘာမှုတွေပဲခြားခြားဘလို့ဥပဒေတွေပဲလုံးလုံးအဲ့ဒီနိုင်ငံထဲမှာရှိနေကြတဲ့ institution များတွေဖြစ်တဲ့ဝန်ကြီးဌာနများတွေအုပ်ချုပ်ရေးကဏ္ဍတွေကနောက်တစ်ခါလွှတ်တော်တရားစီရင်ရေး media နောက်တစ်ခါကျလို့ရှိရင်ကျမတို့ရက်ဖက်အဖွဲ့အစည်း ပြီးရခါကြတော့ကျမတို့နောက်ထပ်နိုင်ငံရေးပါတီနောက်တစ်ခါစီးပွားရေးလုပ်ငန်းများအဲ့ဒီကဏ္ဍအသီးသီးထဲမှာကျမတို့ကြားမရေးရဒန်းတူညီများမှုကိုပူဇော်ပေးသောအမျိုးသမီးများတွေကိုခွဲခြားဆက်ဆံခြင်းမရှိတော့မူများတွေကိုကိုယ်စုဖွဲ့လိုက်ချမှတ်ဖို့ရှင်းသုံးဖို့တွေလိုအပ်ပါတယ်နောက်တစ်ခါနံပါတ်၄အဆင့်ကတော့ community level ဖြစ်ပါတယ်လူမှုအသိုက်အဝန်းထဲမှာတင်
ခွဲခြားဆက်ဆံမှုတွေကိုပပြအောင်ဆိုတဲ့နေရာဆိုလူမှုအတိုက်အဝန်လို့ပြောရင်ကိုယ့်အိမ်လဲပါပါတယ်အဲ့ဒီလိုပြောတဲ့ခါကျရင်ကျမတို့အိမ်နောက်ဦးစီးဘသူလဲဆိုတဲ့ဇလန်ကနေစပြီးကျမတို့ရေဒီကိစ္စကိုဆွေးနွေးဖို့အတွက်လိုလာပါတယ်ဒါကြောင့်ကျွန်တော်ဆရာပြန်ကျွန်တော်မိမကကျတော့ဒီအခုမြန်မာပြည်ကိုပြုတ်တင်လာတယ်ဆိုတော့ဒီပြုတ်တင်လာရောက်လာတဲ့အတွက်ကြောင့်မြန်မာပြည်ရဲ့
တို့တယ်မလားဒီလိုပဲအီယောအီယောနဲ့ပြီးမလားဆိုတဲ့တစ်ချက်ကိုကျွန်တော်ပြောရမှာဆိုရင်ဒီသမရာကြီးရှီကျင်းပင်မလားကြီးအရှာရေးရထူးခြားတဲ့ business ဆုတ်ကော်ရှန်ကျွန်တော်တို့လိုက်စားကိုတော့ဒါလေးကအင်မနာစေဝင်လာဖို့ကောင်းတယ်ဆုတ်ကော်ရှန်လိုက်စားကိုတော့ဘာဗီစာမပေါ်ဘူးတရုတ်နိုင်ငံကြီးဝင်ကြီးဌာနတိပီရဲ့နဲ့လာလာလာမိမိသဘောနဲ့မိမိလာလာလာအဲ့ဒီကိုလာတယ်ဆိုလို့ရှိရင်မြန်မာနိုင်ငံကိုဟုတ်လေတဲ့မပိတ်ရှိတယ်လို့တော့သဘောမထားဘူးလာမင်းစီကဆက်ဆက်မိကုန်လေးအများကြီးပေါ်လာပါတယ်ကျွန်တော်ဒီလိုမလာခဲ့ပါကျွန်တော်ကို UBUD ရှင်ဘုန်းကနေပြီးတော့ရှီကျင်းဖြင့်ခရီးစဉ်နဲ့ပတ်သက်တဲ့ဂျပန်ကနေကျွန်တော်အင်တာဗျူးလုပ်ပါတယ်။တရုတ်နှစ်တခုနီးပါပြီ။တရုတ်နှစ်တခုနီးတဲ့အတွက်တရုတ်ပြည်သူတွေကနေမြန်မာပြည်သူတွေကိုပေးမယ်ငြင်းချမ်းခြင်းဖွံ့ဖြိုးတိုးတက်ခြင်းဆိုတဲ့လက်ဆောင်ကောင်းတွေကိုအံပေါက်နေတဲ့ရှီကျင်းဖြင့်မြန်မာနိုင်ငံကိုတည်လာပါဘာပြည်သူတွေမလိုလားတဲ့ကျွန်တော်တို့အခုမနေ့တနေ့ကပဲရှမ်းပြည်နယ်ဘက်မှာဒုတိယအများဆုံးလက်နက်တွေမိပြန်ပါပြီ KIA ရဲ့ပစ္စည်းတို့ယူဆတယ်လို့တပ်မတော်သတင်းမှပြန်ကြားရေးအဖွဲ့ကထုတ်ပြန်ကြေညာတာကိုလည်းကြားရပါတယ်ဆိုတော့နောက်တစ်ခါကျွန်တော်တို့ Facebook မှာလည်းတက်လာတဲ့ဓာတ်ပုံတွေရစုပ်ပေါ်ရှမ်းနဲ့ကျွန်တော်တို့အရေးဦးစီးရုံနဲ့စကားပြောနေတဲ့အနေထားတွေပုံတွေပါတွေလည်းကျွန်တော်တို့ကြည့်နေတာအဲ့တော့ဒီစုံကိုရှမ်းကဒီအဖွဲ့တွေကိုဒီကြည်ကြည်နဲ့နဲ့ကြီးထုတ်ခံနေသလားတရုတ်ဟာအခုမှမဟုတ်ဘူးတင်းချောက်ဖေးမတိုင်ခင်မော်စီတုံးလက်တဲ့ကကျွန်တော်တို့ကဂျီတူဂျီပီတူပီနဲ့လုပ်လုပ်ခဲ့ပါဂျီတူဂျီဂါဗာမင့်ဒူဂါဗာမင့်ဝန်ကြီးချုပ်ချွေလိုက်တာဝန်ကြီးချုပ်ဦးနုနဲ့ကောင်းမွန်တဲ့ဆက်ဆံရေးရှိရပါတယ် B2B ပါတီတူပါတီဟောကျွန်တော်တို့ကွန်မြူနတီပါတီကဟောဒီကွန်မြူနတီပါတီကိုထောက်ခံမှုတွေအားပေးမှုတွေကူညီမှုတွေရှိရပါဒါပေမဲ့အင်းချုပ်ဝင်တက်လာတဲ့ခါမှာဒါတွေကိုဖျက်ချလိုက်တဲ့အတွက်ကျွန်တော်တို့နေဆက်မှာရှိနေတဲ့ဟောဒီကွန်မြူနတီပါတီကနည်းနည်းလေးမြုပ်သွားတယ်ဖြစ်သွားတယ်မြုပ်သွားတယ်ဖြစ်နေတဲ့အဲ့ဒီနေရာမှာUWSA ပေါ်လာပါလေ။အဲဒါလည်းတကယ်ဝယ်စီးတယ်မှာအင်အားအကြီးဆုံးဖြစ်ပါလေ။အဲကြောင့်ရှီကျင်းပင်လာခြင်းဟာအံပေါင်းနေတဲ့လာလာလာပြည်သူတွေမလို့ခြင်းနဲ့အံဘတ်တွေနဲ့လာလာလာဆိုတာကိုတော့ကျွန်တော်တို့ကကွဲကွဲပြားပြားကြည့်ဖို့လိုပါလေ။နော်ဒီလိုပဲအီယောအီယောဖြစ်သွားလိမ့်မလားဆိုတဲ့ပထမမိကုန်။အာဆိုလို့ရှိရင်လည်းအင်မတန်မေးလိုက်တယ်ဖြစ်ပါလေ။အဲ့တော့လင်းကျဲကျစင်လို့ပြောရလို့ရှိရင်လက်နက်ကင်ရဲ့အတန်အဓိကကြတာသူတို့ရဲ့ရက်တိကြက်ကအဓိကကြတာကျွန်တော်တို့ရဲ့ရက်ဖက်ဖွဲ့စည်းတွေနဲ့ပြည်သူလူထုရဲ့အတန်ကပုံပြီးအဓိကကြတာကျွန်တော်မေးချင်တဲ့မေးခွန်းရဲ့ point အဲ့ဒါပါအဲ့တော့အဲ့ဒါလေးကိုအဲ့ဒီအချက်လေးကိုအဲ့ဒီပထမဆုံးအချက်လေးကိုဆရာဦးရံကျော်ကနေပြီးတော့ဖြေကြားပေးသင့်ချင်ပါတယ်နောက်ရှီကျင်းပင်လာခြင်းတဲ့စုပ်ကိုရှမ်းကျွန်တော်တို့ကဒီကတာကြီးကြည့်ရပါလိမ့်မယ်စုပ်ကိုရှမ်းတွေ့တဲ့ဖွဲ့ရင်းနဲ့အဲ့ဒီအဖွဲ့ကြီးကြီးညာတဲ့ကြီးညာချက်တွေကိုကျွန်တော်တို့ကအဓိကတော့ကြီးရပါလိမ့်မယ်။စုပ်ကိုရှောင်းကိုတွေ့သွားတဲ့အဖွဲ့ကြီးကြီးညာသွားတဲ့ခါမှာသူတို့ရဲ့ OBOR တို့ခေါ်တဲ့ One Belt One Road ကိုအဓိကထားရတော့ကျွန်တော် DLN A နဲ့ UWS ကပြောသွားခဲ့ပါတယ်။ဆိုတော့ဒီဟာတွေကတိုက်ဆိုင်နေဆိုရင်တော့မှတိုက်ဆိုင်တော့ကြီးတယ်။အဲ့ဒီစုပ်ကိုရှောင်းကလာပြီးတော့ဒီအဖွဲ့တွေကိုဒီလိုများ
breathing people in the lalo, tauma, genoa, mia, chipare. Tapin, Jacaima, genoa, jokes who please have you, Tioga, the jokes in a kumina, blue river. Tony to the way, below, please have you, India, Kalanisima, blue river. Hey, I don't know, jokes you ever see it, genoa. ကျွန်တော်တို့ပညာရှင်တွေဘာလဲအသံဟုတ်တော့ဘာမှမကြားပါဘူးပဲအိန္ဒိယနေလာတော့စာပေယူနေတဲ့ပညာရှင်တွေတော့အေးရဲ့ဖန်ဆင်းချက်ကိုခံရပြီးတော့တယောက်တော့ဘူးအေးသွားတယ်လို့ကျွန်တော်တို့ဖတ်ဒါကြောင့်မလို့ဒီမှာတစ်စက်တည်းမှာပဲတခါအိန္ဒိယနေကျွန်တော်တို့နေရာတခါရေပုံသင်းမိုးတွေဝယ်ရဲ့ဒီကျွန်တော်တို့တတ်မလို့ချင်းဒီစားမှုရှိတာနောက်ပြီးမှဝယ်တဲ့ဈေးမြန်နေ ဟဲလီကော်ပတာတွေကြတော့လေကျွန်တော်တို့ဟာဆိုဗီယက်ကဝင်လာတယ်ဗျာလားရုရှားတိယုတ်ကျွန်တော်တို့ရှေ့ကနေဝယ်လို့ဟာကျွန်တော်ဘက်ကနေလာတာကိုတွေ့ရတယ်ဒါကြောင့်မလို့ဒီလိုပဲဆိုရင်ကျွန်တော်တို့ညီငယ်ရေးပါလေ ชั้นเยาว์ภิเดเอสเอสเอเสียเสียในโน้ตภิโลชิงจรุเออีตีเอเลนีเอ็มเอ็นดีเอเคไอเอนี่คนละภพกาภิเตยาวันโพสุทาบาเดตรุก็เอ็นซีเอมะโอเกแลนจองมาญิญเญยโพซองญิมาเดตรุก็ปะยาดาชิบาเดจาจองจรุโดเรดีจูเรียญ่อนิเจเนเปอะเทศญา မျော်လင့်ရမရှိတဲ့လူတွေကရှီချင်းပြင်လာချင်းဒီကျွန်တော်တို့ပဲကောင်းသောလာချင်းမျိုးကျွန်တော်တို့ပြည်သူတွေလိုလားတဲ့ငြင်းငြင်းရဲ့ကောင်းသောဖန်တီးချင်းမျိုးတွေကိုဆောင်ကျင်းလာနိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ပြည်သူဝန်သားပါတယ်ဒါကြောင့်မလို့အဲ့လိုမဟုတ်ဘဲနဲ့များကျွန်တော်တို့ဆုံးပေါ်ရှန့်ရှိကလာပြီးတော့ခင်းသွားပြီးတဲ့ခင်းကြောင်းတွေသွားမယ်ဆိုရင်တော့ကျွန်တော်တို့မျော်လင့်ရင် ကြည့်ကြည့်ထားတယ်အားလုံးစေတမ်းအောင်ကိုမှုချောပါတာပါပါအောင်စင်းရတော့ကိုမှုကတပါးအောင်ပါအောင်ဆိုတာမျိုးလို့ဖြစ်တတ်တယ်ဆိုတော့အကောင်းဆုံးကိုလည်းညှော်လင့်ပါဆိုးလာနိုင်မှုတွေတည်းလည်းစစ်သေးပါပြင်ဆင်ထားကြပါလို့ပြမမင်းကိုကျွန်တော်ဖြေချင်ပါတယ်အဲ့တော့မှာဆိုနေတဲ့ဆရာမကြအကျွန်တော်မြန်မာပြည်ကလက်ရှိမှာဟိုပါလားဖက်ဒရယ်အဆင့်ပြေးသေးပါမဟုတ်တယ်လေဒီဖက်ဒရယ်ဖြစ်စရာအ
ဘယ်လိုချင်းစင်နိုင်ရင်ဘယ်လိုချင်းခံမှာမြန်မာပြည်ကဖက်ဒရယ်နိုင်ငံဖြစ်သွားမလဲဆိုတာတခုခုနဆရာပြေခွင့်မိတဲ့ဖန်ဒရယ်ကိုပေးချေရမလဲဆိုတဲ့အကအဆက်တည်ပြီးတော့အောင်ပြီးဆိုတာပြီးဆိုတဲ့အချိန်မှာရမယ်လို့ကျွန်တော်တတိကြကြမပြောတတ်ပေမဲ့အချင်းအတိုင်းအတာတခုချင်းနဲ့ကျွန်တော်ဖြစ်ပါရစေဒါဆိုရင်အချင်းကာလဆိုတာလဲဆယ်နှစ်ကြာကောင်းကြာနိုင်တယ် ဆယ်နှစ်ကြာတိုင်းဆရာရဲ့မဆောင်းနိုင်ဘူးပါပဲမလို့စိတ်မရှင်းတော့ပါအောင်ရှိတော့ရှိလာပြနိုင်တယ်နိုင်ငံရေးဆိုတာမြတ်တဲ့လိုပါပဲမြတ်လက်လိုပါပဲခိတ္တကနာလို့ဖြစ်နေအမေရိကန်နိုင်ငံမှာလူမဲကဘာရောက်ဒီမှာကဘာရောက်ဖြစ်လာမယ်လို့ရောမှစဉ်းစားမှုပါဒါပေမဲ့အလို့ချိုးပြောရရင်တော့ 2 weeks magical political movement ကပလောက်ပဲအဲ့ဒီကြာကာလမှာ ညက်လဲလို့နိုင်ငံရေးကစွက်ထွက်လာပြီးတော့သူကဓမ္မရပ်စက်ကမှာအဲ့ဒါကြောင့်အနာကားဆိုတဲ့ဟာလေညက်လဲလို့ဖြစ်တဲ့အတွက်ကြောင့်မနေ့ဖြန်လဲဖြစ်နိုင်တယ်တစ်ဖက်ကလည်းဖြစ်နိုင်တယ်ငါးနှစ်လဲဖြစ်နိုင်တယ်အဲ့ဖန်ဒရယ်လို့ကျွန်တော်ပြောတာပထမပြောတဲ့ခါမှာလဲဖန်ဒရယ်ဒီယူတယ်ရှင်းတယ်လွေတယ်စားတယ်ရှစ်စရာကောင်းတယ်တယောက်မှလုပ်ခတ်မပေးဆိုတဲ့ဒီကျွန်တော်ရဲ့နားလေ
ကျွန်တော်ထင်ပါတယ်တရဲတော့ဖက်ဒရယ်ပေါ်ထွက်လာရေးပို့တော့လေတကယ်စစ်မှားတဲ့စိတ်ဓာတ်နဲ့ဖက်ဒရယ်ပေါ်ပို့ကြိုးစားရင်တော့တရဲတော့မကြပါဘူးလို့တော့ထင်ပါတယ်ဒါပေမဲ့ဒီကြားကာလမှာအမျိုးမျိုးမဲ့ဖက်ဒရယ်စလုပ်ခေါ်တဲ့အမျိုးမျိုးရှိနေတဲ့အတွက်ကြောင့်ဒါဒီကတော့ကျွန်တော်အချိန်တိုက်တာဖြစ်အခုတော့ပဲဒီဖက်ဒရယ်ဆက်တက်ပြီးတော့အောင်းနေဆိုပြီးဆိုတဲ့အချိန်မှာပ
ရှိမရစေအတိတ်ပြစ္ဆုတ်ပံအနာကဲဆိုတဲ့ကောင်းတဲ့ဟောဆရာရဲ့ကြောင့်ကျွန်တော်ဆက်လာမေးပြတယ်ဗျာဆရာတာလူငွေအနေနဲ့အနာကဲကောင်းဖို့ငယ်ငယ်ရေတာလူငွေနဲ့ဘာလို့ပါရမလဲပေါ့အော်ဗျာအဆက်ကိုတားမေးချင်ပါတယ်ပါဘူးကလေးအဲ့ဒီကောင်ကဘလောက်အထိနဲ့ဘယ်လိုအထိဘယ်လိုပါရမလဲဆိုရှိတာပါအဓိကကြာတာကတော့ကျွန်တော်တို့အစိုးရဘယ်အစိုးရပဲတက်တဲ့အဲ့ဒီအစိုးရကနေကြဘဲလို့စိတ်ထားမွေးနိုင်တဲ့အစိုးရဖြစ်ရနေကြဘဲဆိုတာနေထွက်ရကနေနေဝင်တဲ့ဒီတစ္ဆာရှိရှိတစ္ဆာမှန်နေမင်းကြီးရဲ့မျက်နှာကြည့်လို့အစိုးရများလည်းတစ္ဆာရှိရှိတစ္ဆာမှန်ပြည်သူရဲ့မျက်နှာကိုကြည့်ပါလူငယ်ဆိုတော့ပြည်သူထဲမှာပဲပါပါတယ်ပြည်သူရဲ့မျက်နှာကိုအဲ့လိုတစ္ဆာရှိရှိတစ္ဆာမှန်ကြည့်မှဒါလေးလူငယ်တတိပြောပြည်သူတတိပြောအမျိုးသမီးတွေပါဝင်မှုကန္တများမြင်ပါခြင်းရုပ်မြော်ခြင်းဆိုတာကကျိုးစားရတဲ့လူတည်တဲ့လက်ခံတဲ့သူ့ဘောမှာပို့ပြီးတော့မှုတည်ပါတယ်တို့လေကျွန်တော်ဖြေချင်ပါတယ်ကျွန်တော်လူငယ်တွေဟာစုဝေးပြီးတော့စကားဝိုင်းလေးကြီးကျင်းပါပါ Every Saturday Every Sunday လေးတွေမှာအဲ့လိုကျင်းပါတာကလက်ရှိတည်ဆဲဆိုရဖြုတ်ချအောင်ဘုရားဘုအနာဂတ်အတွက်ငါတို့ရဲ့ခွန်ရည်မာရွေအားလေဘယ်လိုထုတ်ထုတ်မလဲဆိုတော့စဉ်းစားကြပါပတ်စံမရှိဘူးဆရာဘယ်ကဒိုနေရှင်းရအောင်ဘယ်မှာမလဲကိုယ့်ရည်ရယ်နော်ကိုယ့်ရည်ဘယ်လိုလုပ်ရမလဲကျွန်တော်တယောက်ကိုတစ်ထောင်တနည်းကိုတရား၁၀ရက်ဆိုရင်တစ်ထောင်အရင်၂၀ဆိုရင်တော့ကျွန်တော်တို့ collect လုပ်လိုက်တာအဲ့လိုဘာမှကြီးကြီးစင် order တွေဘာတွေမှာ donation ရှိရင်တော့တမျိုးမရှိရင်ကျွန်တော်တနည်းအောင်အေးစစ်ခြံပြီးတော့ရင်ွေးရမ်းတယ်အကျော်နဲ့ထိုင်ဆိုင်ရမ်းကိုတိတာကိုဖတ်တာလားသူများတွေအဲ့ဒါလေးကိုကျွန်တော်ဆွေးအောင်ဆွေးနွေးကြပါကြော်ညာလေးပါလေလက်တို့ပြီးတော့ပြောရအောင်မယ်အဲ့လိုပါပဲကိုချင်းချင်းလက်တို့ပါကိုယ့်ရဲ့ချီးရဲ့ခေါင်းရဲ့အိမ်ရှိအိမ်တော့အဲ့ဒီမှာကိုလမ်းနဲ့ကိုရက်ွယ်ထဲမှာလုံချင်းအပြင်ကျွန်တော်တို့လူငယ်တွေအဲ့ဒီလောက်အကြည့်ကိုအောက်ကြည့်ကိုစဉ်းစားကြည့်ကြတယ်ပါဝင်ကြပါတိုင်းရင်းသားလူမျိုးရေးရာဖွံ့ဖြိုးရေးနဲ့သုတေသနအသင်း CDES ဟာဒီမိုကရေစီဖက်ဒရယ်နဲ့ငြိမ်းချမ်းရေးစတဲ့ကိစ္စရပ်တွေကိုတင်းနှန်းတွေဖိုရမ်တွေကိုကျင်းပပြီးပြည်သူတွေကြားအသိအမြင်ဗဟုသုတတွေပြန်ပွားလာစေဖို့ရည်ရွယ်ကမြန်မာနိုင်ငံနေရအနှံ့မှာဒီဇိုင်းမမတ်လှုပ်ဆောင်နေတဲ့အဖွဲ့အစည်းဖြစ်ပါတယ်။